요즘 윤의 분소 타게 맹아 ไอ้ดิฉันเนี่ยไอ้ตรงอ่ะ17เนี่ย17เนี่ยล่ะมีไอ้ตรงอ่ะว่ากลีตันเลยป่องนี่ดิแล้วไอ้มาซูเร่คํามาติชูเมโลดี้บายอ่ะจ้ะพี่น้องไอ้ตรงอ่ะเต็บไปแล้วมันไหนนี่ด้วยจ้ะมึงลูกเฮ้ยชักติดตึดตึดเบบี้ชักติดตึดตึดเบบี้ชักติดตึดตึดตึดเบบี้ ดีแท้เลยปูปิ๊อกูแท้อ่ะปูปิ๊อกะเลโหไล่จี้อ่ะมั้ยไล่ซอกๆไปอ่ะเนาะมั้ยสรแล้วตะจี้ทาบาแล้วอ้ายได้แล้วอเปลี่ยนได้อ้ายได้ไม่ตั้วบาเน่รอแล้วอ๋อกูแท้เนี่ยแหละคอนแกรชูเลชั่นมาสรมะเนี่ยแหละหัวเมนคลีโหล่ด้ล่ด จ้าบาเด้อเฮาไอ้ตัวจังเลยวันตาบาเด้อโหลอ้ายเว้ยอารมณ์ไม่จุ๊ซ่าจ้าบาแล้วเนี่ยเอาเนี่ยเอาเมนคลีสว่าคิวใส่อ่ะแม่ดีตะเนดีตะเข้าเปลี่ยนลาได้คําตะอย่างเนี่ยมันสงกูซีเนี่ยแหละมันสงพี่กูแท้อ่ะนู่นแหละมันสงพี่ดาแม้โหกะลีนี่เนี่ยเว้ยอะบุจูก็บ่รู้เนี่ยเว้ยสงพี่ไล่เด้อเฮาอ้ายก็เปล่าจําไม่ใช่บากูกะลีกอมมาลีออกไปแล้วเมนคลีบ่เนาะกะลีนี่มาลีแล้วย่าเรามาสรแล้วอ้ายแล้ววันตาเด้อดีแท
်မသွားပါနဲ့တော့လို့ရင်တော့သွားရတယ်ရင်တော့ကတော့ရင်တော့သွားမယ်မမပပပေးနေတာရှိတယ်ဆိုတော့အခုကျကလေးနဲ့ဆိုလို့ရှိရင်အိမ်နဲ့အိမ်ထဲမှာပို့ပြီးတော့ view အများကြီးဆိုက်ရမယ်လို့ထင်ပါတယ်ဟုတ်အဲ့အတွက်ကြောင့်မလို့ပြောတာပါကိုထဲကအမြင်နဲ့မမပပကိုမြင်နေပြီးနားနေမမပပလည်းအဲ့လိုဘေးနားနေကြည့်တယ်လို့ကိုထဲကလည်းအဲ့လိုဘေးနားနေကြည့်တယ်ဒီလိုမျိုးအပြင်ဒီတိုင်းသာမမြင်ရပါဘောနော်ဒီလို screen ပေါ်မှာသာမမြင်ရအပြင်မှာတော့အရန်နွန်းတွေရှိတယ်အမြင်လို့စလိုက်နောက်လိုက်ပဲသူတို့နေရာရဲ့အတွဲ chemistry ကိုကြည့်လို့ရှိရင်အရန်အကြောက်ဖို့ကောင်းပါတယ်ဒါပေမဲ့ကိုရီးယားအခုတော့မလို့သေးပါဘူးကိုထဲရနေကဘယ်မှာစပြီးတော့ဖြစ်လဲဆိုတော့ဟိုပါဘောနော်အဲမမအေး boyfriend number 2ပြီးွားတော့ပြုံးနေတာဒီသူ့ရဲ့ second album မှာပေါ့ပထမ album ကတော့ဒါပြုံးလို့ဟိုဟာဒီပြုံး production ပြပြဘက်ကနေထုတ်ပေးတာ second album မှာကျတော့ကိုထဲရနေပြီးတော့တစ်ဆင့်ပြုံးနေတစ်ချင် featuring တူတူလို့ပို့ collab လို့ပို့ပြောရဲအဲ့ရနေစပြီးတော့တပုတ်ပဲလုတ်ဖြစ်တယ်ဒါပေမဲ့အဲ့ဒီတစ်ချင်းလေးရတယ်တော်တော်များများသဘောကျကြတဲ့အတွက်လည်းဝမ်းသာပါတယ်ဟုတ်တစ်ချင်းလေးနဲ့ပတ်သက်ပြီးမှတ်တရားရယ်ဆိုတော့ဘယ်လိုပြန်ရှိမလဲဆိုတော့ဟုတ်အဲ့ဒီချင်းနဲ့အဲတုန်းက17နှစ်လားမသိဘူးအဲတုန်းကဟိုကလေးတန်လဲပေါက်နေသေးတော့အဲ့မှာဆိုရဲခါမှာတချို့ melody ဘိုင်းကကြောက်ပြောအဲတုန်းကတိတ်ပြောလဲမနိုင်သေးတဲ့အတွက်ကြောင့်မလို့အမှ melody ဘိုင်းမှာဆရာအိမင်းထက်ပေါ်တော့ MCR ဆရာအိမင်းထက်ပြောလို့ရဲ့ဆရာနှစ်ယောက်လုံးရဲ့ဆရာဖြစ်တယ်သူကနေပြီးတော့ guide လုပ်ပြီးပေါ့နော်အဲ့ရနေတစ်ဆင့်တချင်းကိုလည်းနှစ်ခါလားသုံးခါလားမသိဘူးသွင်းရတယ်အကျန်းအကျန်းကနေပြီးနောက်ဆုံးမှအချောဖြစ်သွားတာပြီးတော့အဲ့တချင်းသွင်းတော့ကလည်းနှစ်ယောက်လုံးကတယောက်သွင်းပြီးမှတယောက်ကသွင်းဖြစ်တာတယောက်သွင်းဖြစ်တာဆိုတော့အဲ့လိုမျိုးစုံပြီးတော့မသွင်းဖြစ်လိုက်ဘူးဒါပေမဲ့ပြုံးသွင်းတဲ့ခါမှာတော့ကိုထဲရန်တော့ရှိနေပြီးပေါ့နော်ပြီးတော့ live show ဆိုတဲ့ခါမှာလည်းအောင်မြင်နေပြီးဆုံးသွားတယ်ဆိုခွင့်ရတယ်တူတူလဲဆိုခွင့်ရတယ်တခြားပွဲမှာလည်းဒီတချင်းလေးကဆိုတွဲဆိုခွင့်အမင်းတော်များမှာတွဲဆိုခွင့်ရတဲ့အတွက်ကြောင့်မလို့လဲအခုဆိုလို့ရှင်တော့ပြန်တွဲလို့ရှင်တော့အမတ်တရပါတော့ဟုတ်အခုချိန်မှာဆိုလို့ရှင်တော့ဟိုတော့ကလေးနည်းနည်းအတန်ကဘယ်လိုအရန်ကြီးဒီလောက်ဒီမအောလောက်သေးနည်းနည်းလေးအဲ့လို main နည်းနည်းကလေးတန်ပေါအောင်မယ်အခုဆိုလို့ရှင်တော့နည်းနည်းအတန်လုံးနည်းနည်းပူကြီးပြီးတော့နည်းနည်းပူပြီးကြီးလင်းနေမယ်လို့တော့ထင်တာပဲလူတွေပြောရဲ့ချစ်ဆိုတာတယောက်တစ်မျိုးနဲ့ဖွင့်ဆိုထားခဲ့မိငါမသိပါငါအတွက်ချစ်ဆိုတာမင်းပါဒီချစ်ကအုံနောက်မလားဒီချစ်ကလုံးသားမလားငါမသိပါငါမသိပါငါအတွက်ချစ်ကမင်းစီမရှိပါတယ်ဟိုပါဘောနော်ပြုံးကဟိုဘက်မှာတိတ်ပြီးတော့လို့ဒီ messenger တို့ဘာလို့မှအဆက်အသွယ်အများကြီးမရှိလို့ရှိရင်ညာဖဖေကအဲ့လိုမျိုးပြောပေးတယ်ပြောပေးရဲဆိုတာပေါ့နော်အဲ့လိုမျိုးကုထဲရန်တို့ကဘယ်လိုမျိုးပြောလာတဲ့တမိဒီမှာဒီလိုဒီမှာကြည့်အောင်ဆိုရင်ပြပေးရတော့အဲ့လိုမျိုးပို့ပေးတယ်အဲ့ချိန်ကျလို့ရှင်အော်ကုထဲရန်တို့ကဒီလိုလို review ပေးရပြီးလို့ရှင်ဆရာအင်မင်းထက်လည်းတစ်ခါလေးကြားလို့ရှင်ပြောရပေါ့နော်ဆရာကတမိဒီလိုဆိုရင်ပို့ကောင်းမယ်ဒီလိုဆိုရင်ပို့ကောင်းမယ်အဲ့လိုဆရာရဲ့ပြုပြင်ပေးတဲ့ဟာရင်ရောတင်ပြပွင့်ရင်လည်းရောအခုတော့အများကြီးတိုးတက်လာတယ်လို့ထင်ပါတယ်